င်းစိန်လှုပ်ရှားယုံကန်နေကြရတဲ့လူမှုဘဝတွေမှာကျန်းမာရေးဆိုတာကအဓိကအရေးကြီးတဲ့လိုအပ်ချက်ဖြစ်ပေမဲ့လူသားတိုင်းလူလူကမေ့လျော့နေတတ်ကြတာတော့အမှန်ပါပဲ။နေ့တတူကလူမှုရေးစီးပွားရေးစတာတွေအတွက်လှုပ်ရှားယုံကန်ရင်ကျန်းမာရေးအတွက်အချိန်ပေးလှုပ်ဆောင်မှုတွေကတော့မရှိသလောက်ရှားပါးကြပါတယ်။တကယ်တော့ကျန်းမာရေးဆိုတာကစိတ်ပျော်ရွှင်မှုသာမကပဲကျန်းမာတွက်လက်နေခြင်းကစိတ်ပိုင်းဆိုင်ရာပျော်ရွှင်ခြင်းနဲ့မှုကိုရရှိစေပြီးကိုရှင်တရားနဲ့ပဲအတိအမှာအောင်မြင်မှုကိုစွမ်းဆောင်နိုင်တဲ့အရာတစ်ခုဖြစ်တယ်ဆိုတာကိုသတိမပြုဘဲနေထိုင်ဖို့မသင့်တော်ပါဘူးနေ့စဉ်လမ်းလျှောက်တာပြေးတာကိုယ်ကာယလေ့ကျင့်ခန်းတွေလုပ်တာစသဖြင့်ကျန်းမာရေးအတွက်နေ့စဉ်ပြုမှုဆောင်ရွက်ကြတဲ့အလေးအကျင့်တွေများစွာရှိကြတဲ့အထက်ကယောဂကျင့်စဉ်ဟာလည်းကျန်းမာရေးအတွက်အထောက်အကူပြုတဲ့အလေးအထားတစ်ခုဖြစ်ပါတယ်။ဒီယောဂကျင့်စဉ်ကိုကိုယ်တိုင်ကျန်းမာရေးအတွက်ဝါသနာရကစားလာသလိုတခြားသူတွေကိုလည်းမျှဝေစေခြင်းနဲ့စေတနာနဲ့သင်တန်းဖွင့်လှစ်ထားခဲ့တဲ့သူကတော့မပြည့်ပြည့်ပဲဖြစ်ပါတယ်။အမနာမည်ကတော့ပြည့်ပြည့်အမကတော့ဒီရှမ်းပြည်မြောက်ပိုင်းလာရှုဖက်ကနေလာတာရှာ။သူမရဲ့ကျန်းမာရေးအတွက်ယောဂကျင့်စဉ်ကိုသင်ကြားရင်းကနေဝါသနာကိုအရင်ခံတဲ့စီးပွားရေးတရက်အနေနဲ့ပါသင်တန်းကျောင်းတစ်ခုကိုထူထောင်ခဲ့သူဖြစ်ပါတယ်ဘဝတကယ်တမ်းစီးပွားရေးဖက်မှဝါသနာမပါဘဲနဲ့ကိုယ့်ရဲ့ဦးတည်ချက်လေးတစ်ခုကဘယ်လိုလဲဆိုမတိမတာလေးပေါ့နော်ဒီအကစားလေးအမြဲတမ်းလိုက်ဆော့ဖြစ်တယ်ပြီးတော့ကိုယ်တိုင်ကလည်းနည်းနည်းလေးချူချတဲ့ဖက်ပါတဲ့အချိန်ကျတော့ခြေတလုံးလေးကိုက်တက်တာလေးလေအဲ့လေတက်တာချင်တော့တဆော့ဖြစ်တာပေါ့နော်ဆော့ဖြစ်ရင်လည်းအဲ23 24ဆိုတော့အရွယ်မှာပေါ့ဆော့ရင်ဆော့ရင်လည်းနောက်ကျတော့ဒီဟာကိုဝါသနာပါတဲ့အလုပ်ကလေးတစ်ခုဖြစ်နေဆိုဟိုမတိစိတ်ကဝါသနာပါနေဆိုမသိဘူးနောက်ပိုင်းကျတပြီအသက်လေးကြီးလာတဲ့အချိန်ကျစီးပွားရေးမှလည်းကိုတကယ်ဟိုဝါသနာမပါဝါသနာမပါပဲဒီဟာလေးကြတဆိုင်မမလှုပ်ဖြစ်နေရဆိုဩငါဝါသနာပါဒါလေးလားမသိဘူးဆိုပြီးတော့ကွာလှုပ်လဲလှုပ်တယ်ကြိုက်လဲကြိုက်တယ်ဆိုတော့အချိန်ကျတော့နောက်ကျဒီဆရာဖြစ်တဲ့တန်းလေးနဲ့ join ပြီးတော့ဒီဟာလေးကိုလှုပ်ဖြစ်သွားတာရှာတင်နာတော့အမအစချင်းဒီ journey မှာဆရာဖြစ်တင်နန်းတက်တယ်ပေါ့နော်အရင်တော့ founder ကတော့ journey ပေါ့နော် journey ဒီမှာတက်တယ်တက်ပြီးတော့အချိန်ကျတော့နောက်ပိုင်းကျတော့ဟိုကိုပိုင် studio လေးမဖွင့်ဖြစ်တယ်ဒီတိုင်းမဲ့အပြင်မှာကိုကနဲ့ကိုတခြားအလုပ်လေးလည်းရှိတဲ့အချိန်ကျတော့ဒီတိုင်းအပြင်မှာဆရာတွေတခြား studio တွေမှာတက်တင်တယ်ကိုကကို private လေးတင်တယ်ဒီတိုင်းအနေတစ်ဆင့်အခုကျတော့ဒီ founder လေးကပြန်သွားပြီဆိုတဲ့အချိန်ကျကိုကဒီဟာလေးကိုလည်းချစ်တော့ဒီ studio လေးကိုဆက်လုပ်ဖြစ်သွားတာပါဟာကျန်းမာရေးလို့ပြောတဲ့အခါမှာခန္ဓာကိုယ်ကျန်းမာရေးရှိတယ်လို့စိတ်ပိုင်းဆိုင်ရာကျန်းမာရေးကလည်းအရေးကြီးပါတယ်။ယောဂကစားခြင်းဟာခန္ဓာကိုယ်နဲ့စိတ်ကိုပေါင်းစပ်ကစားရတာဖြစ်တာမို့စိတ်တည်ငြိမ်နှံဆန့်မှုရရှိနိုင်ပြီးငြိမ်းချမ်းမှုရရှိစေတဲ့ကစားနည်းလည်းဖြစ်ပါတယ်။ပါရီအထောက်ကူပြုလဲဆိုတကယ်တမ်းဒီယောဂတော့ကပါလုံးကလက်ခံထားတဲ့ဒီစိတ်ကောကိုရောအရန် relax ဖြစ်ပြီးတော့ဒီစိတ်ဖြစ်စီမှုတွေရောဟိုကျန်းမာရေးတော့ကအရန်ထောက်ကူပြုတဲ့ယောဂကစားနည်းလေးတစ်ခုပေါ့နော်ဒီကကစားပြီးဆိုဟိုလူကစိတ်ပင်ပန်းတာလေးလည်းလျော့လာတယ်ပြီးတော့အဓိကဒီယောဂဂျင်နီလည်းကစားလို့ရတယ်ကစားလို့ရတူလဲကောင်းတဲ့ကစားနည်းပဲပေါ့နော်ဒါပေမဲ့ယောဂကကျတော့ဟိုအေးအေးဆေးဆေးလေးနဲ့ကစားရတယ်ပြီးရင်ယောဂရဲ့အတ္တိကကောင်းချိုးလေးကဒီခန္ဓာကိုယ်အသွင်ပိုင်းထိပါသူကျန်းမာပါပေါ့နော်အသွင်ပိုင်းကလီစာလေးဆိုဒီဖြည်းဖြည်းချင်းကျန်းမာလာတယ်ဒီယောဂကစားနည်းထဲမှာအသက်ရှူလေးချင်းခန်းလေးလည်းပါတယ်တရားထိုင်တာလေးလည်းပါတယ်တရားထိုင်တဲ့နေရာနေစိတ်ကလေးအေးချမ်းလာတယ်အသက်ရှူလေးချင်းခန်းလေးကနေဒီခန္ဓာကိုယ်အတွင်းကလီစာလေးကျန်းမာလာတယ်အပြင်အစနလေးချင်းခန်းလေးကနေဒီခန္ဓာကိုယ်ကြီးတွေအော်ပျော့ပြောင်းပြီးတော့ကျန်းမာလာတာပေါ့နော်ဟုတ်အများကြီးတစ်ခုလုံးအတွက်အကျိုးတည်ရမှုရှိပါတယ်အကုန်လုံးချက်ပါမယ်တတိယချက်အောင်ပါမယ်တော့ခုနေချက်မြင်လေးနဲ့ထိတာမယ်စိတ်တည်ငြိမ်နှမ်းဆန်းလာတာနဲ့အမျကိုယ့်ရဲ့တနေ့တာလုပ်ငန်းစဉ်တွေမှာလည်းအောင်မြင်မှုကိုရရှိလာစေမှာဖြစ်ပါတယ်ယောဂကစားနည်းဟာကိုယ်တွင်းယောဂတော်တော်များများကိုလည်းတတပျောက်ကင်းစေနိုင်တဲ့ကုထုံးတစ်ခုလို့
စိတ်ပညာရှင်တွေကလည်းလက်ခံလာနေကြပြီဖြစ်ပါတယ်အသက်အရွယ်အပိုင်းခြားကတော့အရွယ်၃ပါးလုံးဆော့ကစားနိုင်တာမို့မိသားစုလိုက်လဲနေရာဒေသအချိန်တိုင်းမရွေးဆော့ကစားနိုင်တဲ့အားကစားနည်းတစ်မျိုးလည်းဖြစ်ပါတယ်အတည့်ရပလောက်ကနေကစားလို့ရလဲဆိုတကယ်တမ်းတင်လို့လွယ်တဲ့အရွယ်တော့9နှစ်6နှစ်ပေါ့နော်ဒါပေမဲ့ငငယ်လေးနဲ့အမတို့ဒီကစားနေဆိုကလေးလေးပုံစံလေးတွေလည်းအများကြီးပါလေကလေးလေးမွေးကင်းစကလေးလေးကနေသူတို့နေတဲ့ပုံစံလေးတွေကအစဒီယောဂနဲ့အများကြီးတူနေရလေနော်အဲ့လိုမျိုးလေးရှိရဲအဆောလို့ရတာတော့9နှစ်ကနေဆောလို့ရအသက်ကတော့အသက်ကြီးရတဲ့ဟာတော့ဟိုမတက်မထောင်အကြီးလေးတန်မာလေးဆက်ဆော့နိုင်လေးဆောလို့ရတယ်တော်ဟိုအနေငယ်ချမဆို80 90တိဆော့နေရလေးရှိရောနော်ဟိုအရင်တော့တလောက်ကြီးဟိုနားလဲမလဲတာရဲ့အော်ဒီလိုကြီးဆော့ရတာလားအဲတချို့ကြလဲကြောက်တိုက်ဒီအမတို့ကစားနေရကြတော့ခါကော့တာတို့ပေါင်ဖြဲတာတို့အဲ့လိုမျိုးလေးအများကြီးပါတယ်အကြောင်းအရင်နာမှာလဲကြောက်ကြတယ်အော်ငါလှုပ်ရောလှုပ်နိုင်မမလားဆိုကိုကိုဟိုတိတ်ဟို challenge မခေါ်ရဲတာမျိုးကြီးလဲပါပါเนาะနောက်ပိုင်းကျတော့ဒီလိုလေးကစားရင်ငါတဖြည်းဖြည်းနဲ့ရလာပါလားဆိုရဲစိတ်လေးနဲ့ကစားရင်နဲ့အဲအကုန်လုံးတဖြည်းဖြည်းနဲ့လက်ခံလာပြီးအခုဆိုအရန်ကိုကစားနေကြရဲ့ယောက်ျားလေးရောမိန်းကလေးရောလက်ခံပြီးကစားလာကြရဲ့နဲအားကစားနည်းများစွာရှိပေမဲ့ယောဂကစားနည်းကတခြားကစားနည်းများလိုပြင်းထန်တဲ့ကိုယ်လက်လှုပ်ရှားမှုမပြင်းထန်တာကြောင့်ကိုယ်ဝင်ဆောင်မိခင်တွေနဲ့ကျန်းမာရေးအားနည်းသူတွေအတွက်ပါအထောက်အကူပြုနိုင်ပါတယ်။ကျန်းမာရေးဆန္ဒဒီမျိုးဟိုဆွမ်းပါပဲဖြစ်ဖြစ်ဟိုတခြား class တွေပဲဖြစ်ဖြစ်ပါယောဂဆိုဟိုတကယ်တမ်းဒီအားကစားကိုကစားမယ်ဆိုရင်မိန်းကလေးတွေကပို့ပြီးအာတန်တာများတယ်။အယောက်ျားလေးတွေကတွားကြဂျင်တွားတာများတယ်။သူတို့အလေးလေးနဲ့မရတာကိုပို့တဘောကြကြတယ်။ဒီမျိုးကျတော့ဟိုမိန်းကလေးတွေပဲကစားရခြင်းကြအာငါတို့တွားလို့မှအဆင်ပြေပါမလား။အဲ့မျိုးကျတော့ဟိုအမတို့ကဖွင့်လိုက်ရင်ကျတော့လေယောက်ျားလေးတက်တက်ဆိုတာမျိုးအမတို့မဖွင့်ဖြစ်တဲ့အချိန်ကျတော့သူတို့လည်းမစုံဆိုင်နဲ့တချို့ယောက်ျားလေးတွေကျတော့ဩတချို့နားလေတဲ့လူလည်းရှိရအယောက်ျားလေးမိန်းကလေးမခွဲပါဘူးငါတို့လည်းမောင်မဆိတ်တဲ့နေ့တိုင်းမဲ့အကုန်လုံးဝိုင်းပြီးကစားကြတဲ့လူတွေလည်းရှိတယ်ဒါပေမဲ့တချို့ကျတော့ငါတို့ကြောင့်များအနောက်ရှက်ဖြစ်သွားမလားဆိုတဲ့လူတွေကျတော့ရှိတော့အဲ့မျိုးမကစားဖြစ်ကြအောင်ပေါ့နော်အဲ့လိုမျိုးထင်ဒါပေမဲ့အခုနောက်ပိုင်းတော့ကစားလာကြပါတယ်ယောဂကျင့်စဉ်ကိုပုံမှန်လေ့ကျင့်ပေးရင်းကနေစီးပွားရေးအတွက်သာမကကျန်းမာရေးအလှပနဲ့လူမှုပတ်ဝန်းကျင်မှာစိတ်ချမ်းသာအဆင်ပြေပြေနေထိုင်စေခြင်းနဲ့ဆန္ဒများနဲ့တိုက်တွန်းပေးသွားခဲ့ပါတယ်ကိုတိုင်ကလည်းဝါသနာပါတယ်အဲကိုဝါသနာပါတယ်အလုပ်လေးတစ်ခုလုပ်ရတယ်ဆိုကိုပျော်လဲပျော်တယ်အဲပျော်တိတ်ပြီးတော့လဲဟိုစီးပွားရေးနဲ့ကြတော့လဲပဲပြောပဲကိုရဲ့ဒီလောက်တယ်ဆိုရည်ရွယ်ချက်ကလည်းကိုသူများကိုကျမ်းမာစေချင်တယ်အရင်တော့အမဆွန်ဒီမကောင်းတော့လေခြေတောက်ကြိုက်တာတော့ကောင်းကြိုက်တာတော့ဖြစ်တဲ့ချိန်ကျအဲ့မို့အဲ့ကနေဒီကစားနည်းလေးကနေအမကိုကိုဖြေးချင်းကုနိုင်တယ်ကုနိုင်တဲ့ချိန်ကျဟိုစေတနာပေါ့နော်သူများလည်းတတ်တာခိုင်းစေချင်တယ်အော်တာလေးလှုပ်ရင်ဒီလိုလေးဖြစ်တယ်ဆိုရဟာလေးကိုလည်းပေးချင်တယ်သူများလည်းကစားခိုင်းစေချင်တယ်အာစီးပွားဖြစ်ဆိုတော့ပတ်စံမများရလေးရောပူပြောလေးပေါ့နော်အာဒါပေမဲ့အဲ့မျိုးပဲလူတွေပို့ကျမလာအောင်ဒီကစားနည်းလေးကိုလည်းတို့တွေကြိုက်ပြီးချက်လာအောင်ကိုလိုပဲပေါ့နော်အဲ့လိုမျိုးလေးကစားဖို့ဟိုဒီစီးပွားရေးဆိုတာတော့ကောင်းနေမှာမထည့်ပဲねဒီတိုင်းလေးပဲဝါသနာရဖွင့်ထားပါဟာ4 5ကျမတော်လက်စွာနေထိုင်နိုင်ဖို့အတွက်အားကစားနည်းလမ်းတွေအများပြားရှိပေမဲ့အိန္ဒိယနိုင်ငံမှာလွန်ခဲ့တဲ့နှစ်ပေါင်း 3,000 လောက်ကတည်းကစတင်ခဲ့တဲ့ယောဂကျင့်စဉ်ကစားနည်းဟာအင်အားကုန်ဆုံးမှုအနည်းပါးဆုံးနဲ့စိတ်တည်ငြိမ်မှုအပေးနိုင်ဆုံးပဲဖြစ်ပါတယ်အားကစားအနေနဲ့အရွယ်၃ပါးစလုံးကစားနိုင်တဲ့နည်းဖြစ်တဲ့ယောဂကျင့်စဉ်ကိုအခုနောက်ပိုင်းတော်တော်များများကစားလာကြတာကိုတွေ့မြင်နေရပြီပဲဖြစ်ပါတယ်။ဟုတ်။ဒီနေ့ပြင်ချင်းပြန်လား